အလိုဂိုင်းအလိုမင်္ဂလာပါဖီလစ်ဘလော့ကနေပြန်ပြီးတော့ဂျူစပိုက်ပါတယ်ဒီကနေ့ကျွန်တော်ပြပြပေးသွားမှာကဘာလဲဆိုလို့ရှိရင်မလေးရှားနိုင်ငံကတော့ဆိုလို့ရှိရင်ကျွန်တော်တို့ဒေါင်းလောဒ်တဲ့နဲ့ဖုန်းနဲ့ကိုထည့်လာတဲ့ application ခုနှစ်ခုကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ application ခုနှစ်ခုကဘာလဲဆိုတာပြည့်စုံတယ်ဆက်ကြည့်လိုက်ရအောင်နံပါတ်1 correct correct application ဖြစ်ပါတယ်ဘာဖြစ်လို့ correct application ကိုဒေါင်းလောဒ်တဲ့လဲဆိုတော့ကျွန်တော်တို့မလေးရှားကိုရောက်ပြီဆိုလို့ရှိရင်ဆက်ဆက်ရောက်တာနဲ့ကျွန်တော်တို့ကြုံရတဲ့ပြဿနာကဘာလဲဆိုတော့ဟာပါဆိုအကေ agent နဲ့ကွဲစားတွေကကျွန်တော်တို့ကိုအောက်လိုက်လာမယ်ဆိုလို့ရှိရင်ကျွန်တော် agent နဲ့ကွဲစားတယ်ကျွန်တော်အိမ်တန်ရောက်ပို့ပေးတယ်ဆိုလို့ရှိရင်တော့တမျိုးအဲ့တော့တိတ်ပြဿနာမရှိသေးဘူးဒါပေမဲ့အိမ်တန်ရောက်ပို့ပေးဘူးကိုမလေးရှားကြီးပဲချလိုက်တယ်ကိုဘယ်သွားလို့သွားအောင်မှမသိသေးဘူးဆိုလို့ရှိရင်ကျွန်တော် grad application ကိုအပ်ပါတယ်ပြီးတော့ကျွန်တော်တို့အပေါ်ကလာမယ်ကျွန်တော်လေးစိတ်ကနေပြီးရောက်လာပြီကျွန်တော်လေးစိတ်ရောက်ပြီလေးစိတ်မကိုလာဂျိုတဲ့သူမရှိသေးဘူးကိုသွားခြင်းလဲသူနဲ့သွားခြင်းလဲဘယ်လိုသွားအောင်မှတစ်စင်းမောင်းလို့လဲကိုကနေရာမသိဘူးလို့ပြောရမှလည်းမသိဘူးပေါ့အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ဒီတမောင်းကိုလည်းပြောလို့မတတ်ဘူးအဲ့လိုဆိုတော့ကျွန်တော်တို့မှာလိုအပ်တာက Grad application လိုအပ်ပါတယ်ဘာဖြစ်လို့ဒီ Grad application ကိုလိုအပ်လဲဆိုလို့ရှိရင်ဒီ Grad application ကကျွန်တော်တို့တက်စီငါးပြီးလို့ရတဲ့ Grad application ဖြစ်ပါတယ်အဲ့တော့ဒီ Grad application မှာကျွန်တော်တက်စီငါးလို့ရတယ်ဗျာဒီ Grad application မှာကျွန်တော်တို့တက်စီငါးမယ်ဆိုလို့ရှိရင်အပြင်တက်စီနဲ့ဒီ Grad တက်စီနဲ့ကပါကွာလဲဆိုတော့အပြင်တက်စီက40ဆိုလို့ရှိရင်ဘရက်တက်စီက20လောက်ပဲကြာပါတယ်ပြီးတော့အပြင်တက်စီသမားတွေကအပေါက်ကျန်အပေါက်ဆူတယ်ပေါ့နော်အပေါက်ကျန်တာအပေါက်ဆူတယ်သိရှုံလို့မရဘူးဒါပေမဲ့ Grad application ကလည်းဒီလိုကျွန်တော်တို့ပါတဲ့တက်စီတွေကကြတော့လုံးချုံမှုရှိတယ်ပြီးတော့ company ရဲ့တက်ရှင်တက်လို့ရတယ်ဟိုကိုမကြိုက်ဘူးပါညာဆိုလို့ရှိရင်သူ company တက်လို့ရတယ်အဲ့လိုမျိုးတွေတည်ထောင်လို့ရတယ်ပေါ့နော်ကျွန်တော်ပြင်တက်စီတွေအကုန်နှိပ်ပါတက်လို့မရအောင်ကိုအကောခံလိုက်ရအောင်ဗျာမြန်မာနိုင်ငံမှာရှိတဲ့တက်စီရှိလို့ပြောပေါ့အဲ့လိုမျိုးတက်စီတွေပါဒါပေမဲ့ဒီမှာရှိတဲ့ grad တက်စီကကြတော့အဲ့လိုမဟုတ်ဘူးဘယ်လိုပဲပြအောင်လဲကောင်းသွားတာအဆင်ပြေတယ်ထားအဲ့တော့ထားပါတော့ဒါတွေကိုအဲ့တော့ကျွန်တော်ပြောချင်တာကဒီမှာနိုင်ငံကနေပြီးတော့မလေးရှားလာမယ်ဆိုလို့ရှိရင်ဒီ grad application ကိုဒေါင်းလောဒ်သင်ပါတယ်ဒီ grad application ကအရင်အသုံးဝင်ပါတယ်ကျွန်တော်ကိုယ်တိုင်လည်းအသုံးသူဒီမလေးရှားမှာရှိတဲ့ tutor များများသုံးပါတယ်ဒါကြောင့်မလို့လာမယ်ဆိုလို့ရှိရင်ဒီ grad application ကိုကျွန်တော်ကို download လာဖို့ကျွန်တော်ကအကြံပေးချင်ပါတယ်နောက်တဲ့ application ကိုပါပါလဲဆိုတော့ courses နောက်တဲ့ application က process ကဘာဖြစ်လို့လဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်ကျွန်တော် messenger တုံးမယ် viber တုံးမယ်ပေါ့အဓိကအချင်းတစ်ခုလို့ဆိုကြတာ viber နဲ့ messenger အဲ့လိုတုံးတာဒီမလေးရှားမှာကြတော့ viber မတုံးဘူးသူက viber အစားပါတုံးတယ်ဆိုတော့ process ဆိုတဲ့ application ကိုတုံးတယ် process နဲ့ process ရဲ့ application ကဘာလို့ရလဲဆိုတော့ကျွန်တော်ပြင်ပြပါမယ်အဲ့တော့ဘာဖြစ်လို့ကျွန်တော် process နဲ့ဒီ credential တစ်ခုကိုအရင်ပြောတာလဲဆိုတော့ကျွန်တော်တို့ထားပါတော့ဥပမာကျွန်တော်ဒီမှာနေပြီပဲကျွန်တော်တငယ်ချင်းကထိုင်မြန်မာနိုင်ငံနေပြီးတော့ထိုင်ပါဆိုထားပါဆိုကျွန်တော်မလေးရှားကိုလာမယ်လာတော့သူလင်းရင်ခွင့်ရောက်မယ်လင်းရင်ခွင့်ရောက်မယ်ဆိုတော့သူ့ကိုကျွန်တော်သွားမကြိုးဘူးမင်းငါစီလာခဲ့မင်းငါစီလာရတော့ပြောမယ်အဲ့လိုပြောရတဲ့အကြောင်းမလို့မာမင်းစီဘယ်လိုလာမလဲမသိဘူးဆိုလို့ရှိရင်ကျွန်တော်ကနေပြီးတော့မှသူ့ကိုအဲ့လိုကျွန်တော်ရဲ့ location ပို့လို့ရတယ်ပေါ့ဒီ grad application ကနေပြီးတော့ location ပို့တဲ့နည်းရှိတယ်အဲ့ဒီမသိဘူးဆိုလို့ရှိရင်ကျွန်တော်ဗီဒီယိုတစ်ပုဒ်လုပ်ပေးပါမယ်ပေါ့နော် Grad application သုံးတဲ့နေရော Process application သုံးတဲ့နေဒီနှစ်ခုကိုကျွန်တော်ကပြောပြပါမယ်ပေါ့ရှင်းပြပါမယ်အဲ့ဗီဒီယိုတစ်ခုမှာတိတိကျကျကျွန်တော်ရှင်းပြမယ်ပေါ့နော်အဲ့တော့အဲ့ဗီဒီယိုမှာသွားကြည့်ဖို့ကျွန်တော်ကမျက်တည့်ရေးကြမယ်အဲ့ဒီဗီဒီယိုလည်းပြီးလို့ဆိုရှင်ကျွန်တော်ပြန်လုပ်ပေးပါမယ်အခုကတော့ကျွန်တော်ပြောပြရတဲ့ပုံပေါ့ပြောပြရတဲ့ပုံပဲရှိပါတယ်အဲ့တော့ကျွန်တော်တို့ဒီ Grad နဲ့ Process ကိုချိန်ပြီးတော့မှကျွန်တော်က Process ကနေပြီးတော့ကျွန်တော်တို့ကျွန်တော်ရဲ့ဒီ WhatsApp application ကနေပြီးတော့ကျွန်တော်ငွေချင်း WhatsApp account ကိုကျွန်တော်ကနေပြီးတော့ကျွန်တော်ရဲ့ location ကျွန်တော်ပို့လိုက်တယ်ပို့လိုက်တယ်ပို့လိုက်ဆိုရင်သူစီမှာကျွန်တော်ရဲ့ location ရောက်သွားပြီနောက်တော့ဆိုလို့ရှိရင်သူကကျွန်တော်ရဲ့ location ကိုနှိပ်ပြီးတော့ grab ကို share လိုက်မယ်ဆိုလို့ရှိရင် grab ကနေပြီးတော့မှကျွန်တော်ရဲ့ location တည်နေရကိုသွားတွေ့တယ်အဲ့တော့ grab မှာခါတစ်ခါတည်းကောင်းကားလိုက်ရောပဲကောင်းကားလိုက်ဆိုလို့ရှိရင်သူကကျွန်တော်ကြောက်လာအဲ့လိုမှာရဲ့ location ကပါအဲ့လိုလိုက်ပြောနေစောင့်ဘူးအိမ်မှာထိုင်ရင်းနဲ့ location ကိုပို့လိုက်ရောပဲပို့အဲ့လိုကိုယ်ဆက်ရဲ့အကောင့်ရအဲ့လိုရှိတယ်ပြီးတော့ crew တွေချဲ့လို့ရတယ်ပြီးလို့ဆိုရှင်စကားပြန်လဲအများကြီးပေါ့နော်ပြောမယ်ဆိုလို့ရှင်တော့ Viber လို့ပါပဲ Viber လို့ပါပဲ WhatsApp less Viber တခုလို့ပဲပေါ့အဲ့တော့ဒီမှာကျတော့ WhatsApp sorry WhatsApp တော့လဲ Viber မတော့ဘူးပေါ့အဲ့တော့ကြည့်လာမယ်ဆိုလို့ရှင် number 1 grad number 2 process နောက်တစ်ခုရှိပါသေးတယ်အဲ့တော့နောက်တစ်ခုအလာပါလဲဆိုတော့နောက်တစ်ခုက weight ကဘာလို့ရလဲဆိုတော့ဒီ ratio မှာကျွန်တော်တို့ဒီဥဒမားတွေပြောအထူးသဖြင့်ဥဒမားတွေအတွက်ဥဒမားတွေတဲ့ဒီ weight ကအသုံးဝင်တယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဥဒမားတွေထားပါဆိုကျွန်တော်ဒီနေရာကနေပြီးတော့ကျွန်တော်ဒီစိတ်ကိုသွားမယ်ဒီစိတ်ကိုသွားမယ်ဆိုလို့ရှိရင်ဒီနေရာနေပြီးလူစိတ်သွားတဲ့နေရာ land မှာ project တွေရှိတာရဲပဏ္ဏအောင်ရှိတယ် project manager ရှိတယ်အဲ့လို project manager ရှိတယ်ရဲပဏ္ဏအောင်ရှိတယ်ပေါ့အာပြောပြမယ်
ရဲတွေကနှစ်ယောက်ရှိနေမလဲပို့သွားတဲ့လမ်းကအန္တရာယ်ကင်းရလားရဲတွေရှုံနေမလားအဲ့လိုကြည့်ရတယ်ပေါ့အဲ့ရဲတွေရှုံနေတယ်ဆိုလို့ရှိရင်သွားလိုက်လို့မိဝိုင်ဒုက္ခတွေအဲ့တော့မသွားခင်အရင်ချက်တဲ့အဲ့လို application တူဖြစ်ပါတယ်အဲ့တော့သွားလိုက်မယ်ရဲရှိလားရဲမရှိဘူးလားကြည့်လိုက်တယ်အဲ့ဒီလမ်းရဲရှိတယ်ဆိုလို့ရှိရင်ဒီနေ့မသွားတယ်တော့ခဏလောက်မှသွားအဲ့အဲ့လိုမျိုးပေါ့နော်ဒါမှမဟုတ်တခြားနေရာနေသွားချိန်ပြီးတော့သွားပေါ့အဲ့လိုကိုသွားမဲ့လမ်းမှာအန်ရရှိလားမရှိလားရဲရှိလားမရှိလားဆိုတော့ကိုကြည့်တဲ့ application တူဖြစ်ပါတယ်ပြောမှဆိုလို့ရှိရင်တော့ Google Map နဲ့ဒီပဲအဲဒါမဲ့တခုရှိတော့သူကရဲရှိလားမရှိလားဆိုတော့ကြည့်ရတဲ့ပုံစံမျိုးပေါ့နော်ဒီ application ကကြတော့ကျွန်တော်တို့တွေကကြတော့အဲ့တော့ကိုသွားမဲ့လမ်းမှာရဲရှိလားမရှိလားဆိုတော့ကြည့်ကျင်တော့ဆိုလို့ရှိရင်အဲ့ဒီ Waze application တော့မှာဖြစ်ပါတယ်အဲ့တော့အဲ့ဒီ Waze application လေးကိုလည်းကိုကအောင်းလန်းလာမယ်ဆိုလို့ရှိရင်စောင့်တာတင်ပါတယ် Okay နောက်တစ်ခုနောက်တစ်ခုကပါလဲဆိုတော့Messenger Terra ဒီ Messenger Terra ရဲ့ application က3 way ပုံပါတယ်ဆိုတော့ကျွန်တော်တို့အရင်ကျွန်တော်တို့ဒီ2020 2019ကနေစပြီး2020ကစလား20ကနေစမှာတင်တယ်2020ကနေပြီးတော့ဒီ2022နှစ်စောပိုင်းကြီးဒီ application အရင်ကပုံအ3 way ခဲ့တယ်ပေါ့နော်ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒီ application က3 way ပုံပါတယ်ဆိုတော့ကျွန်တော်တို့ဒီ Bisha မှာကျွန်တော်ကားစီးတာပြီးပြီးရထားစီးတာပြီးပြီးဆိုင်မမုန်းတော့ဝယ်တာပြီးပြီးအိမ်ကျွန်တော်တို့ဒီအိမ်အတွက်ဝင်တာဖြစ်ပါဖြစ်ပေါ်တော့အဲ့တော့ကျွန်တော်တို့အဝင်ပေါက်ဝတ်နေရာတိုင်းမှာ skin code တွေရှိတယ်အဲ့ဒီဒီ messenger server application ကဘာလဲဆိုတော့အဲ့ဒီ skin code ကို skin ပတ်တဲ့ application ဖြစ်ပါတယ်အဲ့တော့ဒီ skin code မှာ skin ပတ်ရတဲ့အကြောင်းအရာဘာလဲဆိုတော့ဒီ messenger server application မှာကျွန်တော်တို့ကဖြည့်ထားရတယ်ငါက covid 19ဖြစ်ခဲ့ပူတယ်ဒီလား covid 19မဖြစ်ဘူးလေဒီလားငါ covid 19လက္ခဏာရှိတယ်ဒါအဲ့လိုမျိုး covid 19ဆေးငါဘယ်နဲ့ကထိုးပြီးပြည့်လဲဆိုတော့အဲ့ဒီမှာကျွန်တော်ဖြည့်ရပါတယ်အဲ့ဒီ application ကျွန်တော်ဖြည့်ရတယ်ဖြည့်ပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်ဝင်ဝောက်ကိုကျွန်တော်တို့သွားသွား skin code တစ်ခုရှိတယ်အဲ့ဒီ skin မှာကျွန်တော်တို့က skin နှက်ပြီးမှကျွန်တော်ဝင်ရတယ် skin မနှက်ဘူးဆိုလို့ရှိရင်ကျွန်တော်ဘယ်နေရာဘယ်ဒေသမှာယူလို့သွားလို့ဝင်လို့မရအဲ့လိုတိဖြစ်တယ်ပေါ့ဒါကအရင်တော့ကဒါပေမဲ့အခုချိန်မှာကျတော့အဲ့ဒါရတဲ့အသုံးမဝင်တော့ဘူးဘာဖြစ်လို့ကျွန်တော်ဒီ application ကိုထည့်ခါရခိုင်းတာလဲဆိုတော့ပြောလို့မရဘူးလေကျွန်တော်တို့ဘက်မှာတော့မရှိတော့ပါဘူးဒါပေမဲ့ဒီ application ကနေရာတကာမှာရောအသုံးဝင်သေးရလားမဝင်ဘူးလားဆိုတော့မပြောနိုင်ဘူးလေအဲ့တော့အသုံးဝင်သေးတဲ့နေရာတွေမှာအသုံးဝင်ခြင်းအသုံးဝင်နေပဲပေါ့ဥပမာထားပါဆိုဒီမလေးရှားမှာလည်းဥပဒေတရားအပြောက်ပြင်းသွားတာဆိုတာကလုံးဝကြီးပြောက်ပြင်းသွားတာမဟုတ်ဘူးရှိတဲ့နေရာလေးတွေမှာရှိသေးတယ်နည်းနည်းအနည်းချင်းပေါ့အဲ့တော့ရှိတဲ့နေရာလေးတွေမှာရှိပေတဲ့အတွက်ကြောင့်ဆိုတော့အဲ့ဒီနေရာလေးတွေမှာဆိုလို့ရှိရင်ဒီလိုမျိုး skin လေးဖက်ရသေးလားမဖက်ရဘူးလားဆိုတော့ကျွန်တော်မသိဘူးပေါ့ Okay အကယ်၍မိတ်ဆွေတို့ကလာမယ်ထားပါဆိုမိတ်ဆွေတို့ကလာတဲ့နေရာမှာကိုယ်နဲ့တည်းကပေါ်နေမယ်ကိုယ်နဲ့တည်းကပေါ်နေမယ်ဆိုလို့ရှိရင်မိတ်ဆွေတို့နေတဲ့နေရာမှာသုံးနေမယ်ဆိုလို့ရှိရင်မိတ်ဆွေတို့ပေါ်နေမှာရှိနေမယ်ဆိုလို့ရှိရင်မိတ်ဆွေတို့ကဒီ location နဲ့လုပ်လို့ရတယ်ပေါ့ဒါကြောင့်မလို့ဒီ application လေးကိုအဲလိုရမရပေါ့ဆောင်းလာစေချင်ပါတယ်နောက်တဲ့ application တစ်ခုတော့ပါတယ်ဆိုတော့ MyTeaching ဒီ MyTeaching ကိုဘာလို့ကျွန်တော်ဒီ MyTeaching ကိုဘယ်လိုကျွန်တော် download ခိုင်းတာလဲဆိုတော့ဒီကျွန်တော်ပြောပြရမယ်အရင်တော့ပေါ့ကျွန်တော်မလေးရှားဖားရောက်တဲ့အချိန်တော့က MyTG တွေပါကျွန်တော်မသိဘူး MyTG တွေပါကျွန်တော်မသိတော့ကျွန်တော်သုံးတာက Zoom ပိုင်းသုံးတာ Zoom ပိုင်းနဲ့ DG နဲ့ကတ်သုံးတယ်အဲ့ဒီအချိန်မှာကျွန်တော် Zoom ပိုင်းက line မကောင်းတော့မသုံးတော့ဘူးအဲ့ဒါကျွန်တော် DG ကိုပြောင်းသုံးတယ် DG ကိုပြောင်းသုံးတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ဒီ DG ကတ်ကိုသုံးတယ်ပေါ့အဲ့လိုဆိုလို့ရှိရင်အဲ့ချိန်တော့မသိဘူး Internet ဘယ်လိုစမတ်ရပါလဲဆိုတာမသိဘူးမသိတော့အဲ့လို number တွေ line မေးရတယ်ကိုမသိချင် number တွေအဲ့ဒီ3 shut ပါညာတိရမလား star 3 shut အဲ့လိုမျိုးပေါ့အဲ့လိုကိုကအဲ့လိုကစမတ်တက်တော့ internet မဝဲတက်တော့ light မေးရတာပေါ့အဲ့လိုမျိုးတွေပေါ့ပြီးရဆိုလို့ရှိရင်တရက်စာကိုဘယ်လိုဝဲရမလဲနှစ်ရက်စာကျတော့ဘယ်လိုဝဲရမလဲအဲ့လိုတစ်ချက်နဲ့ဝဲလို့ရလားနှစ်ချက်နဲ့လည်းဝဲလို့ရလားအဲ့လိုမသိဘူးပေါ့ဗျာတိရမလားအဲ့လိုရမ်းရှုပ်တဲ့ခုတက်ကအဲ့လိုဆိုတော့ဒီ MyDG လေးကိုကျွန်တော်စသုံးလိုက်တဲ့အချိန်မှာကျွန်တော်သိလာတယ်ဘလိုမျိုးလဲဆိုတော့ဒီ MyDG လေးကိုဖြောက်တော်လိုက်တဲ့အချိန်မှာကျွန်တော်တို့ဘုံဝေဝယ်မလားတလားဆောင်မလားတလားဆောင်ဆိုလို့ရှိရင်ဒီ MyDG ရတဲ့မှာတလားဆောင်တက်ရှိတယ်တရက်ဆောင်ဝယ်မလို့တရက်ဆောင်တက်ရှိတယ်တနားရီဆောင်ဝယ်မလားတနားရီဆောင်တက်ရှိတယ်အဲ့လိုဘယ်တော့ဝယ်မလဲချူချူတွက်လားဖိတ်ဖိတ်တွက်လားကျွန်တော်တို့ချစ်ချာတွက်လားကျွန်တော်ဖီကင်တွက်လားဘာတွက်လဲအဲ့လိုဘာအတွက်ဖြစ်ဖြစ်ကျွန်တော်တို့အဲ့ဒီ software တွေမှာကျွန်တော်တို့က internet တော့ဝယ်လိုက်တယ်ဆိုလို့ရှိရင်ပြီးသွားပြီကျွန်တော်တို့အဲ့လို number တွေလိုက်မင်းကြီးကြမလို့အခုအထားပါဆိုတော့တနားရီဝယ်မပါခင်တည်းပဲရပါမယ်ကောင်းမင်းနေစားမှာတော့ခုမှအဲ့ဒီ application ရှိတယ်လေခုပါတာကို internet ဝင်လို့ရတယ်ကောင်းကောင်းဝင်လို့ရတယ်ဒါကြောင့်မလို့ဒီ Malaysia ကိုစားရောက်မယ်ဆိုလို့ချင်း internet ဘလို့ဝင်ရမှာမသိဘူးသိရမလား internet ဘလို့ဝင်မှာမသိဘူး Facebook သုံးလို့ internet ဝင်လို့မတက်ဘူးဆိုတော့အဲ့လိုမျိုးမဖြစ်ရလေအောင်ဒီ application ကို Malaysia မှာတင်ကြတဲ့ကဆောင်းလာမယ်ဆိုလို့ရှိရင်ဒီ application ကမဖြစ်ရရတာနဲ့ကျွန်တော်တို့
application တွေကိုဝင်ပြီးတော့ internet ဝင်ပြီးတော့စပြီးတော့ internet သုံးလို့ရပါပြီ။ဒါကြောင့်မလို့ဒီ application တွေကိုလည်းကျွန်တော်ကဖြတ်ဝေလက်ချင်ဖြစ်ပါတယ်။နောက်တစ်ခုက Panda ။ Panda ကတော့မြန်မာနိုင်ငံမှာလည်းရှိတဲ့အသေးတိုင်းပဲ food application ပေါ့။အဲ့တော့ဒီ application ကိုဘာလို့သုံးရလဲဆိုတော့ဒီရောက်လာပြီးတော့ကျွန်တော်တို့သိရပါလား။ရောက်လာပြီးတိတ်အပြင်နေပါထုတ်ဝေစားတော့မတက်ဘူး။ Instagram တို့တက်လို့အပြင်နေပါထုတ်ဝေစားတော့မတက်ဘူး description အပြင်စားတွေဘယ်နောက်မှသွားဝေစားတော့မတက်ဘူး။အဲ့လိုမျိုးဘယ်လိုပြောမလဲစကားလည်းပြောလို့မတက်ဘူးပေါ့အဲ့လိုမျိုးဖြစ်နေအချိန်တကယ်မှာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ Panda application ကို download ပဲဆိုလို့ရှိရင် Panda application တော့ကျွန်တော်မသုံးဘူးဒါပေမဲ့ကျွန်တော်တကယ်ချင်းနဲ့သုံးတာကျွန်တော်တွေ့ရတယ်ကျွန်တော်တကယ်ချင်းနဲ့သုံးတဲ့အချိန်မှာ Panda application ကတို့မြန်မာ font ကြောင်းတော့သုံးတယ်အဲ့တော့မြန်မာစာရေးတွေ့ရတယ်အဲ့တော့ဒီ application လေးကိုကျွန်တော်သုံးမှာဆိုလို့ရှိရင် Panda application လေးကိုသုံးမှာဆိုလို့ရှိရင်မြန်မာ font ကြောင်းပြီးတော့ကျွန်တော်တို့က Panda application လေးကို download ပြီးအစားတော့တွေမှာတော့ရပါတယ်ကျွန်တော်ကိုယ်တိုင်လည်းမှာပို့ပါတယ်တကယ်လည်းကောင်းပါတယ်အဲ့တော့လေချောက်လာပြီးတော့ဝယ်စားလို့တိုက်မတက်သေးဘူးစကားတက်မတက်သေးဘူးဆိုချင်အပြင်နေမှာစားပါတော့မလေးဆိုင်နေကြီးပဲအင်္ဂလိပ်ဆိုင်နေကြီးပဲအဲ့လိုမျိုးဖြစ်နေတဲ့အဲ့လိုမျိုးချားကိုရောက်လာခဲ့တဲ့ဆိုလို့ရှိရင် Panda application နဲ့သုံးပြီးတော့နည်းနည်းဝယ်စားတော့ရပါတယ်ပုံဒီဝယ်စားတော့ရပါတယ် Okay နောက်တစ် application နောက်တစ် application ကပါတယ်ဆိုတော့ Shopee application ပါတယ်ဒီ Shopee ကမနိုင်ငံမှာတော့ရှိသေးဘူးဒါပေမဲ့ဒီအိုင်းမှာရှိတဲ့ Shopee ပြီးတော့ဒီ Malaysia မှာလည်းရှိတဲ့ Shopee အဲ့တော့ဒီ Shopee application ကပါလဲဆိုတော့ Panda နဲ့တော့ခက်ဆက်စင်ပဲဒါပေမဲ့ Panda တော့ပေါ့ပြောမယ်ဆိုလို့ရှိရင်တော့ Panda က food တွေရောင်းတာ online ပေါ်က food တွေမှရောင်းတာပေါ့အဲ့လိုဒါပေမဲ့ Shopee ကကြတော့အဲ့လိုမဟုတ်ဘူးဒီဘယ်လိုပြောမလဲ online shop တွေအကုန်လုံးစုထားတဲ့ application တစ်ခုပေါ့အဲ့လို online shop မြန်မာနိုင်ငံမှာကျွန်တော်တို့ online shop လုပ်နေတယ်အဲ့လိုလောက်ဆောင်လို့တော့ကျွန်တော်တို့ရဲ့ဈေးတွေကျွန်တော်တို့ရဲ့ပစ္စည်းတွေကိုဒီ Shopee application ကိုကျွန်တော် download မယ်။အဲ့တော့ကျွန်တော်က online shop ရောင်းနေသူကြောင့်အဲ့တော့ကျွန်တော်ကဒီ Shopee application ကိုကျွန်တော် download ပြီးတော့ကျွန်တော်ကအဲ့မှာကျွန်တော်မှရတဲ့ပစ္စည်းတွေကိုကျွန်တော်ကအဲ့ website မှာကျွန်တော်တင်တော့ရှားတဲ့သူတွေကရှားအဲ့တော့ကျွန်တော်တို့ပစ္စည်းတွေကို create အဆိုလို့ရှိရင်ကျွန်တော်ပစ္စည်းတွေကိုဝယ်အဲ့လိုမျိုးတက်ကျွန်တော်တို့ live ပင်ရောင်းကြအောင်လုပ်ပဲနဲ့အဲ့ဒီ software ကြီးသူအဲ့ကိုကျွန်တော်တို့မှရနိုင်တယ်ရနိုင်ပါတယ်ဆိုတဲ့ပစ္စည်းကိုကျွန်တော်တို့ကတင်ပဲတက်ဖို့ရရင်ပဲတင်ပဲပေါ့အဲ့တော့ customer တွေအဲ့ဒါကြည့်ပြီးဝယ်တာပေါ့အတိအကျကျွန်တော်တို့ live နဲ့နေဆောင်လို့တော့ဘူးအဲ့လိုမျိုးပုံစံ Shopee ဖြစ်ပါတယ်အဲ့တော့ပါအဲ့တော့ဒီ Shopee application တွေကလည်းတကယ်ကောင်းပါတယ်ကျွန်တော်ကိုယ်တိုင်လည်းမှာဘူးတယ်ဒါပေမဲ့ကျွန်တော်ဘာတွေမှာဘူးလဲဆိုတော့ကျွန်တော်တော်တော်များများမှာဘူးတယ်အဝတ်အစားတို့ဒီကျွန်တော်ခင်းဆော့တဲ့ capture drawing တွေဟာတို့ကျိုးတို့ပြောပါတယ်တော်တော်များများကိုကျွန်တော်မှာဘူးလေဒီ Shopee မှာကောင်းပါတယ်ကောင်းတယ်ဒီ Thailand တော့ဒီကောင်းပါတယ်အဲ့တော့ဒီနေ့မှာကျွန်တော်ပြပြသွားတာကမလေးရှားကိုလာမယ်ဆိုလို့ရှိရယ်မလေးရှားကိုလာမယ်ဆိုလို့ရှိရင်အဲ့လိုထဲလာတင်တယ်ဆိုတော့လိုရာမရထဲလာတင်တဲ့ application ခုနှစ်ခုကိုကျွန်တော်ကပြပြသွားတာဖြစ်ပါတယ်အဲ့ဒီတော့ဒီ application ခုနှစ်ခုပါပါလဲဆိုတော့ Navigate Navigate versus Navigate Messenger Chat နောက်တစ်ခုက my teacher နောက်တစ်ခုက panda နောက်တစ်ခုက shop နောက်တစ်ခုက wait ဆိုပြီးတော့ application ခုနှစ်ခုကိုကျွန်တော်ကပြပြပေးသွားတာဖြစ်ပါတယ် application တွေကိုအကုန်လုံးလို့မတက်သေးဘူးဆိုရှင်ကျွန်တော်ကပြီးတော့ဒီ application တွေရဲ့သုံးပုံသုံးလေးကိုကျွန်တော်ကနှံ့ဝင်ပြသွားပါမယ်ဒီ application ကျွန်တော်ပြပြသွားပြသွားတာက application ခုနှစ်ခုပေါ့အဲ့တော့ခုနှစ်ခုဆိုတော့ကျွန်တော် video လေးတွေလုပ်ပြီးတော့ဒီ application ခုနှစ်ခုရဲ့အသုံးပြုပုံလေးတွေကိုကျွန်တော်ကအပေါ်မှာ application နဲ့အပေါ်မှာ application နဲ့အဆုံးစပေါ်မှာ application တုံးပြီးဆိုပြီးတော့အဲ့လိုအသုံးပြုတဲ့ပုံစံကိုကျွန်တော်က share လုပ်ပေးသွားပါမယ်။အဲ့တော့ဒီ application တွေကိုအသုံးပြုလို့မတတ်ဘူးဆိုရင် app တွေကိုစောင့်ကြည့်ပြီးကျွန်တော်ကတောင်းဆိုပါတယ်။အဲ့တော့ကျွန်တော်ကတော့ဒီလောက်ပါပဲ။အားလုံးကိုပြည့်စုံကြပါမယ်။ဘာ